ဌာနချင်းဒီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြည်ပြည်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရက်တည်နေတာပါတို့ဌာနီတို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee အေယော်ရီတိုင်းဒေသကြီးကစက်ရုံအလောက်ရုံတွေအမြန်ဆုံးပြန်လည်ဖွင့်လှစ်နိုင်ဖို့စီစဉ်ပေးသွားမယ်လို့ဘလော့ကမှာလူမှုဖူလုံရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းစွေကပြောပါတယ်ကိုဗစ် -19 ကာလအတွင်းစက်ရုံအလောက်ရုံတွေပြန်လည်ဖွင့်လှစ်နိုင်တဲ့အခြေအနေနဲ့လူမှုဖူလုံရေးကြီးထောက်ပံ့ပေးနေတာနဲ့ပတ်သက်ပြီးအော်တိုဘာလ24ရက်နေ့ကအလုံသမားအဖွဲ့အစည်းတွေနဲ့အွန်လိုင်းကနေတွေ့ဆုံရမှာအခုလိုထည့်သွင်းပြောကြားခဲ့တာပါပြခဲ့တဲ့ဂျပန်က ARU တိုင်းအတွင်းမှာရှိတဲ့စက်ရုံတွေပြန်လည်ဖွင့်လှစ်ခံပြုခဲ့ပေမဲ့ဂျပန်အတွင်းပြန်လည်ပိတ်သိမ်းဖို့ညွှန်ကြားခဲ့တာပါ။ဒါကြောင့်လက်ရှိမှာစက်ရုံအလုပ်ရုံတွေအနေနဲ့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေနဲ့အညီပြန်လည်ပြင်ဆင်ခိုင်းထားပြီးပြန်လည်ဖွင့်လှစ်ခံပြုမဲ့ရက်ကိုစောင့်ဆိုင်နေတယ်လို့ပသိမ်မျိုးက CNP လုပ်ငန်းရှင်တို့ဖြစ်တဲ့ဦးမင်းသူကပြောပါတယ်။အေဂဆင်ရှိပြီးလုံသားဥယျာဉ်ရာခိုင်နှုန်းလောက်ရှိတဲ့စက်ရုံအလုပ်ရုံတွေကိုအခုလနောက်ဆုံးပတ်လည်မှာပြန်လည်ဖွင့်လှစ်ခွင့်ပြုဖို့တိုင်းဒေသကြီးအစိုးရအဖွဲ့ကလည်းပြင်ဆင်နေတာပါ။